တောင်းဆိုနေကြတဲ့ MCC ရှောင်းနီးကိုပြောရပေးသွားမှာဖြစ်ပါတယ်။ကဲဒါဆိုကျွန်တော်တို့စကားတွေအများကြီးပြောတော့ပဲနဲ့ဗီဒီယိုလေးကိုဆက်လက်ကြည့်ရအောင်။ခဏလေးပါဗီဒီယိုလေးမစခင်မှာအရင်ဆုံး bro အနေနဲ့ဒီဗီဒီယိုလေးကို like and subscribe လုပ်ပေးသွားကြပါဦးလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ကျွန်တော်ကဒီ3လအတွင်းမှာဒီ channel ကို 10k subscriber ပြည့်အောင်ကြိုးစားတော့မှာဖြစ်ပါတယ်။ဒီအရာကကျွန်တော်တောက်တယ်လို့မဖြစ်နိုင်ဘူး။အဲ့တော့ bro အနေနဲ့ YB support ပေးမှသာလျှင်ဖြစ်နိုင်မှာဖြစ်ပါတယ်။ပြီးတော့ subscriber 1k ပြည့်တိုင်းကိုလည်း starlight ကတွေ EP စကင်နဲ့ giveaway ပေးသွားမှာဖြစ်ပါတယ်။ဒါဆိုကျွန်တော်တို့ကြော်ညာဝင်တာလေးပြီးပြီဆိုတော့ comment လေးကိုပဲဆက်လိုက်ကြရအောင်။ MCC ရှောက်တော့မယ်ဆိုရင်ပထမဆုံးလိုအပ်တာက Discord ဆိုတဲ့ application တစ်ခုပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့က Discord ကိုအရင်ဆုံးသွားတောင်းမယ်။ Play Store ထဲကိုသွားလိုက် Play Store မရှိတဲ့လူတွေက DB app နဲ့တောင်းလို့ရတယ်ကွာ။ Search bar မှာ DISCOR လေးတို့လည်းရှာလိုက်။အဲ့မှာ Discord ဆိုပြီးတော့တွေ့လိုက်မယ်ကွာ။ဒေါင်းလောက်ဆွဲတဲ့လူက900 million ကျော်တယ်ကွာ။အဲ့တော့အဲ့လားလေးကိုကျွန်တော်တို့က install နေမိရမှာကျွန်တော်က install လုပ်ပြီးသားဆို open နှိပ်ပေးလိုက်ပါတယ်။ install တင်ပြီးသွားရင်ဒီလိုမျိုးနေရာရောက်သွားလိုက်မယ်။အဲ့ဒီမှာကျွန်တော်တို့က login ဆိုတော့မနှိပ်ပါနဲ့ register ဆိုတာလေးကိုနှိပ်လိုက်ပါ။နှိပ်ပြီးတော့ဆိုရင်ဒီလိုမျိုးစာမျက်နှာရောက်သွားမယ်။ကျွန်တော်တို့က Discord အကောင့်ကိုအရင်ဆုံးဖွင့်ရမှာကျွန်တော်ကတော့ဒီဗီဒီယိုမှာဖုန်းနံပါတ်နဲ့ပဲဖွင့်ပြမှာဖြစ်ပါတယ်ဖုန်းနံပါတ်နဲ့ဖွင့်ရလွယ်ကူတယ်ကွာဒီလား email တွေပါရင်းနဲ့ဆိုလုံးဝရှုပ်သွားမယ်အဲ့တော့ကျွန်တော်တို့ကဖုန်းနံပါတ်နဲ့ဖွင့်မယ်ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ Discord ကောက်ဖွင့်မယ်ဖုန်းနံပါတ်ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာတခုတတိပေးနေတာကဘာလဲဆိုတော့ဖုန်းနံပါတ်ကိုအလွယ်မထည့်ပါနဲ့ကျွန်တော်တို့ရေရှည်သုံးတဲ့ဖုန်းနံပါတ်ကိုထည့်ပါနောက်တစ်ခုရှိသေးတာကဘာလဲဆိုတော့ဖုန်းနံပါတ်ထည့်တဲ့အချိန်ကျရင်39ဆိုပြီးမထည့်ပါနဲ့9ကိုပဲထည့်လိုက်ပါ39ကိုဖျက်ချလိုက်ပါပြောချင်တာက39မထည့်ဘဲနဲ့9တစ်လုံးပဲထည့်ပြီးတော့အနောက်မှာကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုထည့်ရမှာဖြစ်ပါတယ်ပြီးတော့နဲ့နှိပ်စွာလေးနှိပ်ပေးလိုက်ပါနှိပ်ပြီးတော့ဆိုကျွန်တော်တို့ဒီလိုမျိုးအဝိုင်းလေးလေးနေမယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့က robot မဟုတ်ပဲ human ဖြစ်ကြောင်းကိုတတိပြရမှာဖြစ်ပါတယ်ဒါကိုဘယ်လိုလုပ်ရမလဲဆိုတာကတော့လုံးဝရိုးရှင်းပါတယ်အဲ့ဒါကဘယ်လိုလဲဆိုတော့ကျွန်တော်ဒီဘေးမှာရှိရဲ့အတုံးလေးတွေကိုဖိလိုက်ပါဖိပြီးတော့သူ shape လိုက်ထားပေးရမှာကွာကျွန်တော်အုံးမှနဲ့တစ်ခုလုပ်ပြမယ်ဒီမှာ box တစ်ခုကိုကျွန်တော်ကသူ shape လိုက်ထားပေးလိုက်ပြီကွာပြီးတော့ရင်နောက် box တစ်ခုကိုလည်းအဲ့လိုမျိုးသူ shape လိုက်ထားပေးလိုက်တယ်ပြီးတော့အပေါ်မှာ cycle တစ်ခုကိုလည်းအပေါ်မှာ cycle တစ်ခုရှိတဲ့နေရာကိုလိုက်ထားပေးလိုက်တယ်ကွာအရင်လေးညီနေကြမလို့ပါဘူးပုံမှန်အနေနဲ့လုပ်လိုက်ရပါပြီပြီးတော့ verify ဆိုတာလေးနှိပ်ပေးလိုက်ပါပြီးတော့ရင်ဒီနေရာမှာကျွန်တော်တို့က code တစ်ခုထည့်ပေးရမှာကွာအဲ့ဒါကတော့ကျွန်တော်ရဲ့ message box မှာကြာလာတဲ့ code တစ်ခုကို copy ယူပြီးတက်ထည့်ပေးရအောင်ဖြစ်ပါတယ်ဒါဆိုကျွန်တော်တို့ copy ဆိုတာလေးကိုနှိပ်ပေးလိုက်မယ်နှိပ်ပေးပြီးတာနဲ့ကျွန်တော်တို့က Discord ထဲပြန်ဝင်ပြီးတော့ဒီနေရာမှာကျွန်တော်တို့က page ချပေးရမှာဖြစ်ပါတယ်ပြီးရတဲ့ကျွန်တော်တို့ကဒီနေရာမှာကျွန်တော်ရဲ့ name ကိုထည့်ရမှာကျွန်တော်ကတော့မားပြီးနံပါတ်ကြီး6ထည့်လိုက်တယ်ကွာ user name ဆိုတဲ့နေရာမှာ bro ထားခြင်းနဲ့ name ကိုထည့်လိုက် name ကိုအသေးနဲ့ space bar ခံလို့မရဘူးပြီးတော့အနီရောင်ပြနေကျွန်တော်တို့ကအနောက်မှာ1 2 3လေးပါလေးထည့်လိုက်ကွာကျွန်တော်တို့ရဲ့နာမည်တူဖြစ်နေလို့သူကပေးမဖွင့်တာကွာအောက်မှာတော့အားလုံးသိတဲ့အတိုင်း password ထည့်ရမှာဖြစ်ပါတယ်ဒီနေရာမှာ bro ရဲ့ strong ဖြစ်တဲ့ password တစ်ခုထည့်ပေးလိုက်ထည့်ပေးပြီးတော့ဆိုတာနဲ့ name ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့အဲ့နဲ့ကျွန်တော်တို့က date ထည့်ပေးရမှာကွာဒီနေရာမှာအဆင်ပြေတဲ့ date ကိုထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့က session နှစ်ပြည့်ရဲ့ date ကိုထည့်ရင်ပိုပြီးကောင်းပါတယ်အဲ့တော့ကျွန်တော်က2000ဆိုပြီးတော့ထည့်လိုက်ပါတယ် bro ကတော့ session နှစ်ပြည့်ပြီးသားဆိုရင်တော့ bro ရဲ့ date အမှန်ကိုထည့်လိုက်ကွာမပြည့်သေးတဲ့လူတွေကတော့ကျွန်တော်ထည့်လို့မို့လေး session နှစ်ပြည့်အောင်ထည့်လိုက်ပါအဲ့ဒါတွေကနောက်ပိုင်းအသုံးဝင်ပါတယ်ဒီလိုမျိုးတွေပေါ်လာပြီးဆိုရင်အကောင်လုံးကို skip ဆိုတာလေးပဲနှိပ်ပေးလိုက်ဒါကတော့တကယ်ကြီးရှာခိုင်းတာကွာကျွန်တော်က MCC ရှောင်းဒီပြောပြရတဲ့အတွက်ဒီဟာလေးကိုကျွန်တော်ကပေးလိုက်မယ်ပေးပြီးတော့ကျွန်တော်တို့ကအပေါ်မှာရှိတဲ့ skill ကိုတစ်ခေါက်ထပ်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီလိုမျိုးနေရာရောက်လာမယ်ကျွန်တော်က profile မထည့်ရင်တော့သူပေးတဲ့ profile တစ်ခုပဲထည့်လိုက်ပါတယ်ဒီလိုမျိုးနေရာရောက်လာပြီဆိုတာနဲ့ Discord ကောက်ဖွင့်တာအောင်မြင်သွားရဖြစ်ပါတယ်ဒါဆိုကျွန်တော်တို့ MCC server ကိုဘယ်လို join ရလဲဆိုတာကိုပြပြပေးပါမယ် bro လောက်ကမှာကကျွန်တော် description တုံးမို့ comment မှာ link တစ်ခုချပေးရမယ်ကွာအဲ့လေးတွေဝင်လိုက်တာနဲ့ bro အနေနဲ့ဒီလိုမျိုးတန်းရောက်သွားမယ်ဒီနေရာမှာ bro တို့ကအလဲမှာပြန်အောင်ဆန္ဒနဲ့ပြထားတဲ့ asset invite ဆိုတာလေးကိုနှိပ်ပေးအောင်ဖြစ်ပါတယ်နှိပ်ပေးပြီးတာနဲ့သူကကျွန်တော်တို့ရဲ့ Discord လေးကိုတန်းရောက်သွားမယ်အဲ့မှာထပ်ပြီးတော့ asset invite ထပ်နှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ wireless server ကြီးကကျွန်တော်တို့စီမှာရောက်လာပြီဖြစ်ပါတယ်ပြောချင်တာက MCC server ကိုပြောတာကွာအခုဆိုကျွန်တော်တို့ကဒီ verification ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ account ကို verification လုပ်ကြမှာကွာကျွန်တော်တို့ရဲ့ game account ကို verification ဘယ်လိုလုပ်ရလဲဆိုတာကိုဆက်ပြီးတော့ပြပြပေးပါမယ်ပထမဆုံးအနေနဲ့ verification ဆိုတာလေးတွေဝင်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကအောက်မှာ search bar မှာကျွန်တော်တို့ရဲ့ MCC ရှောင်းမဲ့ game ID ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဝင်စားခွင့်ပိတ်ထဲမှာရှိတဲ့ server ID ကိုထည့်ပေးကြမလို့ပါဘူး game ID ကိုပဲရိုက်ထည့်ပေးလိုက်ရင်ရပါပြီထည့်ပြီးသွားရင်ကျွန်တော်တို့ကအဲ့ဒါလေးကိုဘေးနားအများလေးကိုနှိပ်ပြီးတော့ပို့ပေးရမှာဖြစ်ပါတယ်ပို့ပြီးသွားပြီဆိုတာနဲ့တို့ဘက်ကဒီလိုမျိုးစာပြန်လာပြီဆိုတာနဲ့9မိနစ်တွင်ကျွန်တော်တို့ကကော်လေးလို့ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ game ကောက်မှာကြာနေတဲ့ကုတ်လေးလုံးကိုရိုက်ထည့်ပြအောင်ဖြစ်ပါတယ်အဲ့တော့ mobile ချက်တွေကိုအရင်ဆုံးဝင်လိုက်ဝင်ပြီးသွားပြီဆိုတာနဲ့ပုံမှာ message ပေါက်လေးရှိတယ်အဲ့ဒါကိုဝင်လိုက်ဝင်ပြီးသွားရင်အဲ့ကျွန်တော်တို့ရဲ့ကုတ်လေးလုံးကိုနှိပ်ကြည့်လိုက်ကွာအဲ့ကုတ်လေးလုံးကိုကျွန်တော်တို့ကမှတ်ထားမှာဖြစ်ပါတယ်မှတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က Discord ထဲပြန်သွားပြီးတော့ကျွန်တော်တို့အခုယူလာတဲ့ကုတ်လေးကိုထည့်ပြအောင်ဖြစ်ပါတယ်အောက်က search bar မှာပဲကျွန်တော်တို့ရဲ့ကုတ်လေးလုံးလေးကိုထည့်ပေးလိုက်ကွာပြီးသွားရင်အပြောင်လေးတဲ့ဟာလေးကိုနှိပ်ပြီးတော့ send လုပ်ပေးလိုက်ကွာအဲ့ဒါဆိုရင်ကျွန်တော်တို့က MCC join တာအောင်မြင်သွားပြီဖြစ်ပါတယ်အခုဆိုရင်တော့ MCC လျှောက်တာအောင်မြင်သွားပြီဖြစ်ပါတယ်ဒါပေမဲ့ကျွန်တော်က MCC ချောင်းလေးအပြင်ကို bro အနေ
နဲ့တည်ထားတဲ့နဲ့အကြောင်းအရာလေးတွေကပြပြီးတော့ဖြစ်ပါတယ် verification လုပ်ရတဲ့ကျွန်တော်တို့ရဲ့ဒီ MCC server မှာအများကြီးတွေပေါ်နေမယ်ကွာအဲ့ဒီနေရာမှာကျွန်တော်တို့ကဘာလေးသိရမှာလဲဆိုတော့ပထမဆုံးသိရမှာက bot comment ပဲဖြစ်ပါတယ်အဲ့ bot comment ဆိုတာလေးတွေကိုဝင်လိုက်ပါဝင်ပြီးတော့ဆိုတာနဲ့အောက်မှာ search bar မှာကျွန်တော်ရိုက်လို့ရတဲ့နေရာမှာမင်းသားရဲ့တစ်ချောင်းခံပြီးတော့ profile ဆိုပြီးတော့ရိုက်ကြမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ profile ကိုကြည့်မယ်ဆိုရင်အဲ့လိုမျိုးရိုက်လို့ရပါတယ်ကျွန်တော်ကတော့ profile ဆိုပြီးရိုက်လိုက်ပါတယ်အပေါ်မှာတက်လာတဲ့ profile ဆိုတာနှိပ်ပေးလိုက်ပါနှိပ်ပေးပြီးဆန်းနှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ profile ကိုသူကပြတ်မှာဖြစ်ပါတယ်အဲ့မှာအဝိုင်းလေပြီးတော့ကျွန်တော်တို့ရဲ့ profile ကိုသူက create လုပ်နေတယ်ဒါမှဆိုကျွန်တော်ရဲ့ profile ပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ game ကောက်ထဲမှာရှိရတဲ့ဟာတွေကိုသူက analyze လုပ်ပြီးတော့ဒီလို profile ပြန်ပေးတာဖြစ်ပါတယ်ပြီးတော့ရင် MCC ရရတဲ့ point တွေကိုဘယ်လိုစစ်ကမလဲဆိုတော့အခုနလိုပဲမြင်းချောင်းတစ်ချောင်းခံပြီးတော့ POINDS point ဆိုပြီးတော့ရိုက်ချပြီးတော့ဆန့်ဆိုတာလေးကိုနှိပ်ပေးလိုက်ပါအခုဆိုရင်ကျွန်တော်တို့ point ဘယ်လောက်ရှိလဲဆိုတော့သူကပြမှာဖြစ်ပါတယ်ကဲတော့ကျွန်တော်တို့ဒီ point အနေနဲ့ second နေဘယ်လိုလဲဟာလဲဆိုတော့ကျွန်တော်ဥမာအနေနဲ့လုပ်ပြပေးမယ် bot comment ကနေပြန်ထွက်လိုက်ပြီဆိုတာနဲ့ဟိုအပေါ်ဆုံးမှာ need to know ဆိုတာလေးရှိတယ်အဲ့ဒါလေးတွေဝင်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကအောက်ကိုနည်းနည်းဆွဲချပေးလိုက်ပါအဲ့မှာကျွန်တော်တို့ရဲ့အရင်တုန်းက MCC ကချထားပေးထားတဲ့ skin လဲလို့ရတဲ့ link လေးတူရှိပါတယ်အဲ့ဒီနဲ့ဝင်အောင်ဖြစ်ပါတယ်ဒီမှာပါ MCC point ဆိုတွေပါပစ္စည်းတွေပါလဲဆိုတာရဲ့အောက်မှာရှိတဲ့ link လေးတွေဝင်လိုက်အောင်ဖြစ်ပါတယ်ဝင်ပြီးသွားပြီဆိုတာနဲ့ဒီလိုမျိုးနေရာရောက်လာမယ်ဒီလိုမျိုးနေရာမှာအပေါ်ဆုံးမှာ emote ဆိုတာလေးရှိတယ်ဒီဘက်ဘေးမှာ skin အနေနဲ့အခြားသော item တွေရှိဒီဘက်ဘေးမှာကတော့ကျွန်တော်တို့အဆန်းတုတ်က skin တွေပဲဖြစ်ပါတယ်အဆန်းတုတ်က skin တွေကကျတော့ကျွန်တော်တို့ skin 1 day ကို point 20နဲ့လဲရမှာဖြစ်ပါတယ်ကျွန်တော်တို့အဆန်းတုတ်က skin တခု bro ကိုကျွန်တော်ဥမာနဲ့လဲပြမယ် bro က skin တွေ emote တွေကိုလည်းကျွန်တော်အခုပြပြပေးတော့လဲလဲနေပုံစံမျိုးပဲလဲရမှာဖြစ်ပါတယ်ကဲတော့ကျွန်တော်တို့လဲကျင်တဲ့ skin ရဲ့ဒီဘက်ဘေးနားမှာရှိတဲ့ကနန်းလေးလုံးကိုမှတ်ကမှာဖြစ်ပါတယ်ကျွန်တော်ဥမာနဲ့ပြောမယ်ဆိုကျွန်တော်ချောင်းရဲ့ stand skin ကိုလဲပြမယ်ဒီမှာဆိုရင်ကျွန်တော်တို့ stand ချောင်းသွားလေးရှိတယ်ကွာအဲ့ဘေးနားမှာဒီဘက်ဘေးမှာရှိရဲကုတ်လေးကိုကျွန်တော်တို့ကမှတ်ကမှာဖြစ်ပါတယ်969ဆိုတာလေးကိုကျွန်တော်တို့က copy ယူပေးလိုက်ပါယူပေးပြီးတာနဲ့ bot comment နဲ့ပြန်လာပြီးတော့ခုနပြောပြတဲ့အတိုင်းပဲမင်းသားလေးပုံစံထားပြီးတော့ retain ဆိုတာလေးနှိပ်ပေးလိုက်ပါပေးသွားတာနဲ့ကျွန်တော်တို့ item ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ရဲ့ item number ကိုပေးချပေးလိုက်ပါကျန်တဲ့ပိုးတွေပါလာရင်ဖြတ်လိုက်ပါဖြတ်လိုက်ပြီးတော့969ဆိုတာလေးကိုပဲထားပေးလိုက်ပါအကယ်ထားလို့မရအောင်ဆိုရင်969ကိုပဲဖြည့်ပြီးတော့ copy နှိပ်ပြီးတော့ဒီဘက်ဘေးမှာလာပြီးတော့ပေးချပေးလိုက်ပါပြီးတော့ရေဆိုတာနဲ့ဘေးနားမှာရှိတဲ့ quantity ဆိုတာလေးနှိပ်ပေးလိုက်ပါကျွန်တော်တို့က skin ဘယ်လောက်ခုလဲခြင်းလဲကျွန်တော်က3ခုလဲခြင်းတာဖြစ်တဲ့အတွက်3ခုနှိပ်ပြီးတော့ပို့လိုက်ပါတယ်ကျွန်တော်တို့လဲခြင်းတဲ့ခွေးပေါ်မှာကဏ္ဍတွေနှိပ်ပေးရဖြစ်ပါတယ် quantity ဆိုတာကခွေးကိုပြောတာပါဘရိုလဲခြင်းလဲခွေးကိုနှိပ်ပေးလို့ရပါတယ်ကျွန်တော်ကတော့3ခုပဲနှိပ်လိုက်ပါတယ်ပြီးတော့ရေဆိုရင်ကျွန်တော်တို့က skin လဲတာတွေအောင်မြင်သွားပါပြီအဲ့ဆိုကျွန်တော်တို့ဘယ်လိုရောက်မှာလဲဘယ်ချိန်ရောက်မှာလဲဆိုတော့ဘယ်လိုကြည့်ရမလဲဆိုတော့အခုနောက်နေရာမှာပဲကျွန်တော်တို့ကမြင်းချောင်းလေးခံပြီးတော့ reward day ဆိုပြီးရိုက်ချရမှာဖြစ်ပါတယ်ပြီးတော့လည်းကျွန်တော်တို့ကဆန့်စွာလေးနှိပ်ပေးလိုက်ပါဒီမှာဆိုကျွန်တော်တို့ရဲ့ skin ကဘယ်နေ့ရောက်မလဲဆိုတာကိုသူတို့အနေနဲ့ပြပြပေးသွားတာဖြစ်ပါတယ်